โอเคตรงดีวิดีโอมาว่าจะสับไปเลยละจำเลยสรุปไดนามิกร็อกจะสับไปเลยละจำโอเคไดนามิกร็อกสับไปเลยไดนามิกร็อกสับไปเลยผมบอกเองตรงดีมาที่น้าว่ามาจะน้องจีเลยมันเราทั้งลงชีเดียจะน้องเรียกโปรเจกต์โฟลว์ดีท้องสนามไหมดีน้ากันลูบักเลโก้ปอนด์ลูบัก1ลูบักลูบัก2ลูบัก3ลูบัก4อันนี้มาที่เป็นมาชีลูบักเลโก้ยาวเจนโอเคจะน้องสเตติร็อกตรงไหมส่วนเองเราติดตามเรื่องนี้ว่าเส้นทางจีเลยมันส่วนสเตติร็อกตรงไหมส่วนเองrouter 2อันนี้มา DO ยัดผู่ตัวกู IP route ဆိုပြီးတော့ D 191.0 network ကိုတစ်ချောင်းရေးပေးရမယ်ပြီးတော့ဒီ network ကိုတစ်ချောင်းရေးပေးရမယ်ပြီးတော့ဒီ local network ကိုတစ်ချောင်းရေးပေးရမယ်အဲ့တော့၄ချောင်းရေးပေးရမယ် router 1 back ကနေကြည့်မယ်ဆိုလို့ရှိရင်လေဒီ network တွေရောက်ဖို့အတွက်ကိုဒီလိုမျိုးသွားပြီးတော့ကျွန်တော်က၄ချောင်းပြန်ပြီးရေးပေးရမယ်ဘာကြောင့်လဲဆိုတော့ဒီ network loopback တစ်ခုချင်းစီတော့ကို၄ချောင်းပြန်ပြီးကျွန်တော်ရေးပေးရအဲ့တော့ administrator အနေနဲ့အရင်ကိုအလုပ်လုပ်တယ်အလုပ်လုပ်တာအပြင်ကမှာ okay အဲ့ဆိုလို့ရှိရင် solution တစ်ခုကပါလဲဆိုတော့ဟုတ်ပြီအဲ့ဆိုလို့ရှိရင် default တော့တောင်းမယ်ကျွန်တော်တို့ on 0နဲ့ဟိုနေ့ကကျွန်တော်တို့ internet ထွက်အောင်သုံးတယ်လို့မျိုး on 0နဲ့ပြင်မယ်ဆိုရလာတော့ရတာပဲဒါပေမဲ့သုံးထားတဲ့ network တွေက internet ထွက်မဲ့ network တစ်ခုမှမပါဘူးကြည့်လိုက်ကြတော့ဒီမှာကျွန်တော်သုံးထား10 network 10 network 172.192 အခု private network တွေကြီးပဲအဲ့တော့ဒီကောင် on 0နဲ့သွားပြီးတော့ရှိသမျှကောင်တွေအကုန်လုံး allow ပေးလိုက်တာကလာကောင်းတဲ့ solution တစ်ခုမဟုတ်ဘူး security reason ရကြည့်မယ်ဆိုလို့ရှိရင်လည်းဒီကောင်ကြီးကမကောင်းအဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ default route ကို sorry dynamic route ကိုကျွန်တော်တို့ကတောင်းကြရတယ်ဟုတ်မလား dynamic route မှာကျွန်တော်တို့က route အမျိုးအစားတွေအများကြီးရှိတယ်အဲ့ဒါဘာလဲဆိုတော့ matic က rip လို့ခေါ်တယ်ပြီးရင် eng ရပြီEng ရပြီပြီးရင်ကျွန်တော်တို့တော့သိရမှာဒီ OSPF OSPF ပြီးရင်BGP ပြီးရင် ISS ISS တိရโอเคအဲ့တော့ RIB အခုကျွန်တော်တို့စပြီးလေ့လာရမယ်ကောင်းပြီ RIB RIB မှာမှကျွန်တော်တို့က2မျိုးတော့မဟုတ်3မျိုးရှိတယ်အဓိကတော့နံပါတ်1က RIB version 1နံပါတ်2က version 2နောက်တစ်ခုက RIB NG RIB NG ဆိုတော့ဒါကျွန်တော် next generation ပေါ့ကြည့်ရကြည့်ချင်တယ်ဒါလည်းပါအဲ့တော့ဒီ3မျိုးရှိတယ်အခုကျွန်တော်တို့လေ့လာမှာဒီ version 1နဲ့ version 2ကိုလေ့လာမယ် NG ကဒါကျွန်တော်တို့ဘာအတွက်လဲဆိုတော့IP visit အတွက်ဒါောက်ခဏထားရမယ်အဲ့တော့ version 1နဲ့ version 2ရှိတယ်ဟို RMB RMB ရတဲ့ဒါကျွန်တော်တို့ configuration လုပ်ရတာအလွယ်ဆုံးပဲအဲ့တော့ theory နဲ့ပြပြရမယ်ဆိုလို့ရှိရင် RMB ဒီဘာနဲ့လောက်လို့လဲဆိုတော့ तू က hop count နဲ့လောက်လို့တယ် hop count နဲ့လောက်လို့တယ်အဲ့တော့ကျွန်တော်တို့ရဲ့ info ကျွန်တော်တို့ရဲ့ network မှာကျွန်တော်တို့ RIP ကိုသုံးမယ်ဆိုလို့ရှိရင် okay ငါတို့ RIP protocol ကိုသုံးမယ်ဆိုလို့ရှိရင်သူက hop count ဘယ်လောက်ထိရလဲဆိုတော့ maximum 15လုံးထိရတယ် okay 16လုံးဆိုလို့ရှိရင်16လုံးမြောက်ဆိုလို့ရှိရင်သူကမရတော့ဘူး hop count okay အဲ့တော့ version 1ကဘာလဲဆိုတော့သူက authentication ကို support မလုပ်ဘူးauthentication ကို support မလုပ်ဘူး version 2က authentication ကို support လုပ်တယ် okay အဲ့ဒါညခဏဟိုပါဖြစ်တာလားအဲ့ဒါညခဏထားတာလားကျွန်တော်အရင်ဆုံးဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စပြီးတော့ nested run ကြည့်မယ်ဒီကောင်မျက်စိအမြင်မီဆိုတော့မှကျွန်တော် theory ကြောင့်နည်းပြောအောင်အဲ့တော့ dynamic route ကိုဘာကြောင့်သုံးလဲဆိုတော့ဘယ်လိုမျိုးသူက dynamic route ရဲ့သဘောကဘယ်လိုမျိုးလဲဆိုတော့ okay ဒီတိုင်းဆိုလို့ရှိရင် static route သုံးမယ်ဆိုလို့ရှိရင်တချောင်းချင်းစီလိုက်ပြီးတော့ query routing table မှာထည့်ရတယ်။အဲ့တော့ dynamic route ကိုသုံးလိုက်မယ်ဆိုရင်သူကအဲ့လိုမျိုးမဟုတ်ဘူး။ routing r sorry r1 အနေမှာသူကဘယ်လိုပြောလဲဆို r2 ကိုပုံမှန်တိုင်းဆိုလို့ရှိရင်တချောင်းချင်းမထည့်ရဲအခုတချောင်းချင်းမထည့်တော့ဘယ်နဲ့ဟုတ်ပြီ r1 ပြောတယ်။ငါစီမှာဒီ network ရှိတယ်။ဆိုပြီးတော့သူဒီ information ကိုပေးလိုက်တယ်။ r2 ကလည်းအဲ့လိုပဲ okay ငါစီမှာတော့ဒီ network ရှိတယ်ဆိုပြီးတော့ဒီလိုမျိုး information ပေးလိုက်တယ်။
ပုံမှန်တိုင်းဆိုလို့ပုံမှန်လိုမျိုးသူများနှောက်ဘောကိုကျွန်တော်တို့သွားပြီးရေးတာမျိုးမဟုတ်ခဲ့ね။ကိုယ့်စီမှာဒီနှောက်ဘောရှိကြအောင်သူများတော့ပြောပြတာ။အဲ့ဒါ dynamic route လို့ပြောလို့အဲ့ဒါ dynamic route ရဲ့ concept ပဲ။အဲ့တော့ administrator အနေနဲ့အလုံးမချုပ်တော့ဘူး။ကိုယ့်နှောက်ဘောကျတော့ကိုယ်သိရဗျာ။သူများနှောက်ဘောတွေလိုက်ကြည့်နေတယ်မလို့။ကိုယ့်နှောက်ဘောကိုကိုယ်သူများအောင်ပေးလိုက်အောင်မယ်။ right? အဲ့တော့အဲ့ dynamic route လို့ပြောလို့ကိုယ့်ရဲ့ concept ပဲ။အဲ့ကျွန်တော်တို့ဒါကိုလေ့လာကြည့်အောင်အဲ့တော့အခုကျွန်တော်တို့စပြီးလေ့လာမှာဒီ RIB ကို version 2ကိုကျွန်တော်စပြီးလေ့လာမယ်။ Okay version 1ကိုဘာကြောင့်မလေ့လာလဲဆိုတော့ version 1 to support လုပ်တဲ့ကောင်ကတော်တော်နည်းတယ်။ပြီးတော့ commonly တခြားမဲ့ကွာ version 2နဲ့ version 1အဲ့ဒီတော့ကျွန်တော် copy လုပ်တော့0 select 0 ID address Quarter 1, quarter 2. Part 2, interface, please use the 0 IP address 10.0.1 or 1.0.2. Zero and three, 2.254, 2.4. ဟာဆိုရင် config ကပြီးပါပြီ။အဲ့တော့ကျွန်တော်တို့ protocol စာပြီးပြန်မယ်။ run လို့ရပါပြီ။ ping 10.1.1.2 ဒီကို ping ကြည့်လိုက်check out. Okay, ya. အဲ့ဒါရင်ကျွန်တော် protocol ဆက် run လုပ်ရပြီ။အဲ့တော့ router 1ရဲ့နောက်ကိုကြည့်မယ်ဆိုလို့ရှိရင် show IP interface brief ကြည့်မယ်ဆိုလို့ရှိရင်သူ့မှာ10 network ရှိတယ်။192.168.0 network ရှိတယ်။192.168.1 network ရှိတယ်။192.168.2 network ရှိတယ်။192.168.3 network ရှိတယ်။အဲ့တော့ကြည့်လိုက်မယ်ဆိုရင် 1 2 3 4 5 network 5ခုရှိတယ်။ right? အဲ့တော့ဘယ်လိုရရမလဲ။အဲ့တော့ RIB ရဲ့ run ရဲ့ပုံစံကဘယ်လိုမျိုးလဲဆိုတော့global configuration mode ထဲကိုသွားလိုက် config router rib ဟုတ်ပြီဒီအဓိပ္ပာယ်ကငါတို့ rib ကိုငါတို့ rib ကိုသုံးမယ် rib ကိုမှကျွန်တော်တို့ version 2သုံးမှဖြစ်တဲ့အတွက်ကြောင့်ဒီတိုင်းဆိုလို့ရှိရင်ဒါ version 1 version 2အဲ့လို run လိုက်ပြီဆိုတာနဲ့ဒါ version 2ဖြစ်သွားပြီ okay သုံးမဲ့ကောင်ဒီ rib သုံးမဲ့ဟာ version 2အဲ့ဒီထဲမှာမှာ okay ငါ့စီမှာဘာ network တွေရှိလဲကြည့်လိုက်တဲ့အချိန်မှာသူ့ရဲ့ router 1ရဲ့ network ကသူမှဒီ network လေးကိုရှိတယ်ဒီတစ်ခုရှိတယ်အဲ့တော့ network 192.168.0.254 ဖြစ်တဲ့အတွက်ကြောင့်မလို့0ဟုတ်ပြီနော်ပြီး network 192.168 အဲ့ဒါက1 network လေးရှိတယ် 192.168 2 network လေးရှိတယ် 192.168 3 network လေးရှိတယ် okay အဲ့တော့ပြီးတော့10 network ရှိတယ်ပေါ့1.0 ဒီနော်ရှိရော router 2ကိုသွား router 2မှာလဲ config router rib sorry rib ကိုသုံးမယ်သုံးမဲ့ version က version 2ကိုသုံးမယ် network အဲ့ဒီမှာ 172.16.0.0 ရှိတယ်နောက်တစ်ခု 172.16.1.0 ဆိုတဲ့ network လည်းရှိတယ် 172.16.2.0 ဆိုတဲ့ network လည်းရှိတယ်
ကိုနှစ်ဝက်ကိုကိုပြန်ပြီးကြောင်ညာပေးရတာသူများနှစ်ဝက်ကိုသွားပြီးကျွန်တော်ကြောင်ညာရမှာလို့ဒါကိုနှစ်ဝက်ကိုကိုပြန်ပြီးတော့ဒီထဲမှာပြပြပေးရတာ 3.0 နှစ်ဝက်လည်းရှိရဲနောက်တစ်ခု 10.1.1.0 နှစ်ဝက်လည်းရှိရဲဆိုပြီးပြောလိုက်ဒါပဲ RIB ကဒါပဲအဲ့ဒါရင်ပြီးသွားပြီအဲ့တော့ router 1ကနေမှအခု sorry router 1ကနေမှအခုဘာလုပ်မလဲဆိုတော့ router 2ရဲ့နောက်မှာ share network ကိုပင်ကြည့်လိုက် D172.16.0 ကိုပင်ကြည့်လိုက် 254 wait okay ပြီးရင်ပင်ကြည့် 172.16.1.254 ပင်ကြည့်ရပါပြီပရတူကလည်းပင်ကြည့်လိုက် sorry 192.168.0.254 ပင်ကြည့်ထပ်ပါပြီ 1.254 ထပ်တယ် 2.254 ပရတူကလည်းဒီကိုထပ်သွားပြီအဲ့တော့1ကလည်းဒီနောက်ကနောက်ကိုရောက်သွားပြီအဲ့တော့ဘယ်လိုရောက်သွားလဲဆိုတော့ကျွန်တော်တို့ routing table ထဲမှာသွားပြီး check လုပ်ကြည့်ရအောင်ပရတူ R1 က show IP route ပတ်ကြည့်မယ်ဆိုရင်ပုံမှန်တော့ကျွန်တော်တို့ static route နဲ့ပေါ်တယ်ဒီမှာကြည့် R okay ဘလို့ပေါ်တယ် R ဆိုတာ RIP RIP protocol နေနဲ့သွားလောက်လောက်နေပြီအခုဘက်ကလည်းကြည့်မယ်ဆိုလို့ရှိရင် show IP route ကြည့်မယ်ဆိုရင်လေးချောင်းအောင်မြင်ရโอเคเอาเลี้ยงเนี่ย RIB นี่แหละเนี่ย router 1ก็ขึ้นมาဆိုလို့ရှင်တချောင်းမဲ့မြင်ရတယ်။ဘာကြောင့်လဲဆိုတော့ 172.16.0.0 ကို तू อ่ะ select 16နေနေတည်တယ်။အားကြောင့်လို့ तू တချောင်းမဲ့မြင်ရတယ်။โอเคအဲ့တော့ RMB ကြောင်းကိုကျွန်တော်တို့ဘလော့ဆိုလို့ရှိရင်နည်းနည်းလေးအဆင်ပြေမယ်လို့ကျွန်တော်ယုံကြည်တယ်။အဲ့တော့နောက်တစ်ဗီဒီယိုတစ်ခုကြာရင်ကျွန်တော်တို့တွေ့မယ်။